အလောဝဲမင်္ဂလာပါကျွန်တော်ရဲ့နေချိုင်းဂျူရဲနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီဗီဒီယိုမှာဆိုရင်ခိုင်မစတာမှာကြောင်းနေတဲ့အခြေခံဒီလေယာအကြောင်းနဲ့ပတ်သက်ပြီးတော့ရှင်းပြပေးသွားမှာဖြစ်ပါတယ်ဒီလေယာထဲမှာကျွန်တော်နေနေဘာတွေရှိလဲဆိုတာကိုလည်းကျွန်တော်နေတူကြည့်ကြအောင်ပါနော်ပထမဆုံးအနေနဲ့ကျွန်တော်တို့ခိုင်မန့်စာမှာဝင်လာပြီပေါ့နော် project ရှိရောက်လာပြီဆိုရင် layer ကိုကျွန်တော်ဘယ်မှာယူရမလဲဆိုရင်တော့ကျွန်တော်ဒီမှာတွေ့မှာဖြစ်ပါတယ် layer ဆိုတဲ့ဟာကိုနှိပ်လိုက်ပါနှိပ်တဲ့အခါမှာ layer မှာဘာတွေရှိလဲဆိုတော့ကျွန်တော်တို့ဒီထဲမှာ၅ခုရှိမှာဖြစ်ပါတယ်ပေါ့နော်အဓိကကျွန်တော် layer ထဲမှာနောက်ထပ် media ဆိုတဲ့ဟာလေးထပ်ပြီးတော့ပါလာပါတယ်နောက်နောက်တစ်ခုအနေနဲ့ဆိုရင် effect ထဲမှာတခြားသောပေါ့နော်ကျွန်တော်အနေနဲ့ကြိုက်တဲ့ပုံစံမျိုးလေးတွေပေါ့နော် effect လေးတွေရှိတယ်ကျွန်တော်ပြီးရင်ဒိတ်စိတ်လေးပြသွားမှာဖြစ်တယ်ပေါ့နော်နောက်တစ်ခုအနေနဲ့ဆိုရင် stickerကျွန်တော်ဒီဗီဒီယိုမှာလိုတဲ့ sticker လေးတွေပေါ့တချို့တော့ brand တွေမှာဆိုရင်ကျွန်တော်တွေ့မြင်ရတဲ့အတိုင်းပဲ sticker လေးတွေနေကျွန်တော်တို့တုံးလိုက်ရတယ်ပေါ့နော်နောက်တစ်ခုအနေနဲ့ကတော့ကျွန်တော်တို့ test ပေါ့နော်ဒါကတော့ပြီးခဲ့တဲ့ tutorial မှာလဲစာတန်းထိုးတာနေကျွန်တော်အနေနဲ့လုပ်ပြပြီးသွားပြီပေါ့နော်ဒီတဲမှာဆိုရင်နောက်တစ်ခုအနေနဲ့ဆိုရင် handwriting ကတော့ကျွန်တော်တို့လက်နဲ့ရေးတဲ့ပုံစံမျိုးတွေပေါ့နော်ကျောင်းအနေနဲ့တဆင့်ချင်းစီပေါ့နော်ဘာနေလဲဆိုတာကိုလုပ်ပြပြီးသွားဖြစ်ပါတယ်ပထမဆုံးတစ်ခုအနေနဲ့ကျွန်တော်တွေ့ရမှာတော့ media ပဲဖြစ်ပါတယ်အဲ့ media ကိုထောက်ကြည့်လိုက်မယ်ထောက်ကြည့်လိုက်မယ်ဆိုရင်ကျွန်တော်တို့media browser လေးရောက်သွားပါတယ်เนาะကျွန်တော်တို့အနေနဲ့ video ထည့်သွင်းတာနဲ့ editor ပဲဓာတ်ပုံပဲဖြစ် video လေးဖြစ်ကျောင်းနဲ့ထည့်သွင်းရပါတယ်ဒါဆိုရင်ဒီထဲမှာကျောင်းနေနဲ့ video တစ်ပုဒ်ကိုယူလိုက်မယ် video တစ်ပုဒ်ကိုယူလိုက်မယ်ဆိုရင်ရော video ထောက်လိုက်တာနဲ့ပေါ့เนาะ layer နောက်တစ်ခုထပ်တက်လာပါတယ်ဒီအောက်မှာကျွန်တော်တွေ့ရမယ်ကျွန်တော်ဒါ layer နောက်တစ်ခုထပ်တက်လာတယ်ပေါ့เนาะနောက်တစ်လောကထပ်တက်လာတယ်နောက်တစ်လောကတက်လာတယ်ဆိုရင်ကျွန်တော်တို့ကသူ့ရဲ့ video ကငိုရှိနေတဲ့ video ရဲ့အထက်မှာရှိနေမှာပေါ့เนาะဒါဆိုရင်သူ့ရဲ့အပေါ်မှာဖြစ်သွားတယ်ဒါဆိုရင်ကျွန်တော်ဒီကောင်ကိုဘယ်လိုရွှေ့မလဲဆိုရင်တော့ဖိပြီးတော့ကျွန်တော်တို့အရှိမထားချင်းလဲဆိုအရှိအစုံကိုရွှေ့သွားလိုက်ပါတော့။ဒါဆိုရင်ဘယ်လိုလုပ်လဲဆိုတော့ကျွန်တော်ဆွဲချပြီးတော့ဒီတောက်မှာထားပြီးတော့ပေါ့နော်ကျွန်တော်ဒါဒီလိုပုံစံမျိုးနဲ့ကျွန်တော်တို့တုံးလိုက်ရပါတယ်။ဒါဆိုရင်ကျွန်တော်အနေနဲ့ play ကြည့်မယ်ဆိုဗီဒီယိုနှစ်ပုဒ်လုံးကတစ်ပြိုင်တည်းတည်းအတူတူသွားနေမှာဖြစ်ပါတယ်ပေါ့နော်။ Okay အဲ့ဒါကဘယ်လိုပြောမလဲဆိုရင်တော့ကျွန်တော်အနေနဲ့ presenter တယောက်အနေနဲ့ပြောသွားတဲ့ပုံမှာသူ့အနေနဲ့ဘေးကနေပြီးတော့လှုပ်ပြတဲ့အနေထားမျိုးတွေတယောက်ဆောင်တဲ့အနေထားမျိုးတွေမျိုးဆိုကျွန်တော်ဒီလိုပုံစံသွားလိုက်ရပါတယ်။ဒါမှမဟုတ်ကျွန်တော်အနေနဲ့နှစ်ချမ်းပြချင်တယ်ပေါ့နော်ဥမာဗီဒီယိုနှစ်ချမ်းဒါမဲ့ကျွန်တော်ရိုက်တဲ့ပုံကမူတည်ပါတယ်ဥမာနှစ်ချမ်းပြချင်တဲ့ဗီဒီယိုဆိုကျွန်တော်ရိုက်လာမှာအလျားလိုက်ဆိုရင်ကျွန်တော်အနေနဲ့ပြလာတော့နည်းနည်းတော့ခက်တယ်ဒါပေမဲ့ကျွန်တော်အဒေါင်းလိုက်ရိုက်လာမယ်ပေါ့နော်အမျိုးတွေကျွန်တော်နှစ်ချမ်းသုံးလို့ရတယ်ဒီလိုမျိုးနှစ်ချမ်းပုံစံမျိုးနဲ့ကျွန်တော်ပြချင်တဲ့ဗီဒီယိုမျိုးတွေဖြစ်ကျွန်တော်သုံးလို့ရပါတယ်โอเคเนาะဒါဆိုရင်ကျွန်တော်အနေနဲ့ကျွန်တော်ဓာတ်ပုံလေးထည့်လို့ရတယ်လို့ကျွန်တော်တို့ဗီဒီယိုထည့်လို့ရတယ်ပေါ့နော်ပရီဇင်တာဘေးမှာကျွန်တော်ထားတာမျိုးတွေတသေးလေးတွေနောက်တစ်ချို့တော့ကျွန်တော်တို့ tutorial လောက်တဲ့လူတွေဆိုရင်ပို့ပြီးတော့အသုံးတိတ်မှဖြစ်ပါတယ်ဥပမာကျွန်တော်တို့အနေနဲ့ tutorial ကတော့မျက်နှာပြင်မြင်ရတယ်ကျွန်တော်အနေနဲ့စကားပြောတဲ့သူကဒီဘေးမှာပေါ့နော်ဒါကျွန်တော်တို့အနေနဲ့ဒီ online training လောက်တဲ့သူတွေပဲဖြစ် online သင်ကြားမှုတွေမှာလောက်တဲ့သူတွေဖြစ်ကျွန်တော်အနေနဲ့သုံးလို့ရပါတယ်ပေါ့နော်ပြီးတဲ့ခါမှာလည်းသူရဲ့ effect တွေလည်းရှိပါတယ်နော်ဒီနေရာမှာကျွန်တော်အနေနဲ့အမျိုးမျိုးဝင်ပြီးတော့ကျွန်တော်တို့လောက်လို့ရပါသေးတယ်ပေါ့နော် okay ဒါကတော့ကျွန်တော်တို့ media ထဲမှာဖြစ်ပါတယ် layer ထဲမှာရှိတယ်ကျွန်တော် media မှာဝင်တာဖြစ်ပါတယ် okay နောက်တစ်ခုအကြည့်ကြအောင်နောက်တစ်ခုကတော့ကျွန်တော်အနေနဲ့ effect ပဲဖြစ်ပါတယ် effect ကတော့ကျွန်တော်တို့ကနှိပ်လိုက်မယ်ဆိုရင်ဒီထဲမှာဘာတွေပါမလဲဆိုရင်တော့ကျွန်တော်ဝင်ကြည့်ကြအောင်ပေါ့နော်ဗီဒီယိုကျွန်တော်အစီအစီထားလိုက်မယ်ဒီထဲမှာကျွန်တော်နေတဲ့ effect တွေမှာဆိုရင်ကျွန်တော်မြင်ရမယ်ဒီနေရာပုံစံမျိုးတွေပေါ့နော်နမူနာကြည့်မယ်နော်ဒီမှာကိုလိုချင်တဲ့ effect တွေအဲ့လိုပုံစံမျိုးလေးတွေပဲဖြစ်ကျွန်တော်ဒါထည့်သွင်းလိုက်ရတယ်ပေါ့နော်ကိုလိုချင်တဲ့အပိုက်ကိုပဲဒီ layer ပေါ်မှာခြေခံပြီးတော့ကျွန်တော်တို့ကကစားသွားရမှာဖြစ်ပါတယ်ကျွန်တော်ဒီနေရာမှာဆိုရင်ဒီနေရာပေါ့နော် effect ကဒီနေရာအကျုံးဝင်မယ်ကဲဒီနားလောက်ရောက်ရင်ကျွန်တော်တို့က effect ကအကျုံးဝင်တော့မှမဟုတ်တော့ဘူးเนาะဘာဖြစ်လဲသူ့ layer ကိုထပ်ပြီးတော့ဆွဲမှသာလင်ဒီ effect ကပို့ပြီးတော့အကျုံးဝင်လာမှဖြစ်ပါတယ်ကျောင်းအနေနဲ့ကိုလိုတလောက်ပဲပေးပြီးတော့တူလို့ရတယ်ဗောနော်ကျွန်တော်မလိုချင်တဲ့ပိုက်ဒီလိုပုံစံမျိုးလေးတွေဗောနော် okay ကိုလိုတလောက်ပဲကျွန်တော်တို့ကဒီ layer လေးကိုပေးတူလိုက်မယ်ဆိုရင်ဒီ effect ကဒီလောက်ပဲအကျုံးဝင်မှဖြစ်ပါတယ်နောက်တစ်ခုထပ်ယူမယ်ဆိုရင်ကျွန်တော် effect တွေကိုလာပြီးတော့ကျွန်တော်တို့အခြားသော effect တွေကျွန်တော်လိုချင်တဲ့ဟာလေးတွေကျွန်တော်ဆွဲထည့်လိုက်မယ်ဆိုရင်ဒီလိုပုံစံလေးတွေဒါကတော့ effect ပေါ့နော်အထဲမှာရှိတဲ့ဟာလေးတွေပေါ့နော်ကျွန်တော်အနေနဲ့မလိုချင်ဘူးဆိုရင် delete ကိုနှိပ်လိုက်ရုံပဲကျွန်တော် select မှတ်ပြီးတော့ delete ကိုလောက်လိုက်ရုံပဲပေါ့နော်ဒါကတော့ effect ပဲဖြစ်ပါတယ်အခြားသော effect တွေလည်းကျွန်တော်တို့အများကြီးပဲဒီထက်မကားတဲ့ effect ပုံစံမျိုးလေးလိုချင်ရင်ကျွန်တော်တို့ site မှာသွားပြီးတော့လေ download လုပ်ယူပြီးတော့အသုံးပြုလိုက်ရပါတယ်ဒါမို့ကျွန်တော်အနေနဲ့တော့ဝယ်လဲရပါတယ်ပေါ့နော်ဒါဆိုရင်ကျွန်တော်နောက်တစ်ခုထပ်သွားရအောင်ဒီ layer ထဲမှာပဲကျွန်တော်နောက်တစ်ခုကတော့ sticker ပဲဖြစ်ပါတယ် sticker ကတော့အားလုံးလေးပေါ့နော်တော်တော်များတချို့တော်သူတွေလည်းကြိုက်တာရှိပါတယ်ကျွန်တော်အနေနဲ့အမျိုးမျိုးရှိပါတယ်ကျွန်တော်တို့ brand လုပ်တဲ့အခါမှာလဲနော် sticker လေးတွေဒါမို့ကျွန်တော် graphic ပုံစံမျိုးလေးတွေကျွန်တော်ဖန်တီးတဲ့အခါမှာလဲအကျုံးဝင်မှာဖြစ်ပါတယ်နော်ဒီလိုပုံစံလေးတွေပေါ့နော်ကျွန်တော်တို့တော်တော်များ graphic design ပုံစံမျိုးတွေပဲဖြစ်ပေါ့နော်ကျွန်တော်တို့တွေ့နေရတဲ့အားလေးတွေပဲဖြစ်ပါတယ်ကျွန်တော်တို့ရဲ့ video တွေပို့ပြီးတော့စိတ်ဝင်စားစရာကောင်းအောင်ကြည့်လို့ကောင်းအောင်နော်အခြားတော့ကျွန်တော်တို့ဒီထဲမှာဆိုရင်လည်းပေါ့နော်ဒီလိုမျိုး sticker လေးတွေပေါ့နော်ပုံစံမျိုးလေးတွေကျွန်တော်အနေနဲ့ထည့်သွင်းအသုံးပြုလို့ရပါတယ်ပေါ့နော်ကျွန်တော်ဒီထက်မကလိုချင်သေးတဲ့ဆိုရင် site မှာသွားပြီးတော့ကျွန်တော်အနေနဲ့ down ပြီးတော့အသုံးပြုလို့ရပါတယ် okay ဒါကတော့ layer တွေမှာဆိုရင်ကျွန်တော်အနေနဲ့သုံးရတာ sticker ရှိနေပြီပေါ့နော်
โอเคနောက်တစ်ခုနေနဲ့ထပ်ကြည့်မယ်ဆိုရင်တော့ကျွန်တော် test ကတော့ကျွန်တော်မပြောတော့ပါဘူးပြီးခဲ့သင်ခန်းစာတွေမှာလည်းပြောပြပြီးသွားပြီအော်ကျွန်တော်လုတ်ပြပြီးသွားပြီပေါ့နော်နောက်တစ်ခုနေနဲ့ကတော့ handwriting ပဲဖြစ်ပါတယ်အဲ့ဒါတော့ဗာလဲဆိုရင်တော့ကျွန်တော်ဒီ handwriting မှာဆိုရင်ကျွန်တော်တို့ကဒီ screen ပေါ်မှာကျွန်တော်လက်နဲ့ရေးတာပဲဖြစ်ပါတယ်ပေါ့နော်ဥပမာဒီတဲမှာဆိုရင်ကျွန်တော်နေနဲ့ဒါ handwriting ကျွန်တော်ဒါလက်နဲ့ရေးတာပေါ့နော်ဒီတဲမှာဆိုရင်သူ့ရဲ့ပုံစံလေးတွေပြောင်းလေးရတယ်နော်ကျွန်တော်ဘလိုပုံစံမျိုးလေးတွေလဲနော်ကျွန်တော်တို့ဒါယူပြီးတော့တုံးလေးရတယ်ပေါ့နော် layer ပြန်သွားတယ်ကျွန်တော် handwriting ဒီတဲမှာအရောင်တွေကအစကျွန်တော်ပြန်ပြောင်းလေးရတယ်ပေါ့နော်ကျွန်တော်နေနဲ့ဒါ white ပြတာမျိုးပဲဖြစ်ပေါ့နော်ကျွန်တော်တုံးလေးရတယ်နော်ကျွန်တော်တို့ okay so ကျွန်တော်ခဲတဲ့ပုံပဲ white တာမျိုးလေးပေါ့နော်ဥမာကျွန်တော်တင်ကြားမှုတွေပိုင်းမှာဆိုရင် video တွေမှာဆိုရင်ကျွန်တော်နေနဲ့ okay ဒီနေရာမှာဒီလိုကျွန်တော်တို့ video ရိုက်ပြီးရဲဆိုပေမဲ့ကျွန်တော်နေနဲ့ဒါတင်ဂီတလေးပြန်ထည့်ပြီးတော့လုပ်လို့ရတယ်ပေါ့နော်ဒါဆိုရင်ကျွန်တော်နေနဲ့မကြိုက်ဘူးဆိုရင်ပြန်ဖြတ်တာမျိုးလေးเนาะကျွန်တော်တို့ပြန်လုပ်လို့ရတယ် okay ဒါကတော့ဒီထဲမှာတော့ကျွန်တော် layer ထဲမှာဆိုရင် layer 5ခုပေါ့နော်အခြေခံပြီးတော့ကျွန်တော်တို့အသုံးပြုလို့ရတယ်ဖုန်းနဲ့လောက်တာဖြစ်တဲ့အတွက်ကျွန်တော်တို့ကနည်းနည်းစိတ်ရှည်ရမယ်အဲ့ဒါကြောင့်ပို့ပြီးတော့အလောလောရလွယ်အောင်ကျွန်တော်နေနဲ့နီလန်းတစ်ခုကတော့ဒီဒါကောင်လေးကိုနှိပ်လိုက်ပါဒါဆိုရင်ပို့ပြီးတော့ကျဲတဲ့အတွက်ကျောင်းအနေနဲ့လေယာဉ်နဲ့အလုပ်လုပ်တဲ့ခါမှာပို့ပြီးတော့လေမြန်မာလေးဖြစ်ပါတယ်ဗောနော်ဒါဆိုရင်ကျောင်းဒီမှာ preview လေးကြည့်လို့ရတယ်လို့လေယာဉ်ထပ်ထည့်မယ်ဆိုရင်သူကထပ်ပြီးတော့တစ်တစ်လေးလေယာဉ်တွေဆင်းလာမှာဖြစ်ပါတယ်အဲဆိုရင်ကျွန်တော်တို့အလုပ်လုပ်ရပို့လေးပို့အောင်ဒီကောင်လေးကိုနှိပ်ပြီးတော့ကျောင်းနေအသုံးပြုလို့ရပါတယ်ဗောနော်ကျွန်တော်ရဲ့ဒီ tutorial ကတော့လောက်ပါပဲဒါကတော့ကျွန်တော်အနေနဲ့တချို့သောလေယာဉ်အခြေခံအကြောင်းနဲ့ပတ်သက်ပြီးတော့ဗောနော်ပြောပြပေးသွားတာဖြစ်ပါတယ်လေယာဉ်ထဲမှာကျွန်တော်တို့လေယာဉ်5ခုအနေနဲ့ဗောနော်ဒါအခြေခံပြီးတော့ပြောပြပေးသွားတာဖြစ်ပါတယ်ဗောနော်ကျွန်တော်ရဲ့ဒီ tutorial ကတော့ဒီလောက်ပါပဲနောက်ထပ် tutorial ကိုလည်းဆက်ပြီးတော့လေ့လာနိုင်ပါတယ်ကျေးဇူးတင်ပါတယ်